အဲ့တော့မျိုးလေးဘယ်လိုဖြစ်အောင်လုပ်မလဲဒီအပေါ်ပါလေးတဲ့လို့ဘယ်လိုဖြစ်အောင်လုပ်မလဲပေါ့နော်အဲ့တော့ကိုဒီပို့အတွက်အရင်ဆုံးကျွန်တော်ဒီထိတ်ဆုံးကအခုနကဟိုဒီဟိုလေးကိုသွားလိုက်ပါနော်အဲ့ဒီအဘက်တစ်စိတ်လေးကိုနှိပ်လိုက်ပါနှိပ်ပြီးတဲ့အခါမှာဒီမှာစစ်စတန်ပရီဖာရန့်ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်မယ်နော်ဒုတိယဟာလေးအဲ့နှိပ်လိုက်ပြီအဲ့နှိပ်လိုက်တ